ဒါအစာအိမ်ကိုပိုနာလာစေရတယ်အစာအိမ်ရောင်တာတွေဒါမျိုးတွေဖြစ်လာတဲ့အခါမှာဆိုရင်နောက်ဆက်တွဲမလိုလားအပ်တဲ့ဆိုးကျိုးတွေရှိလာနိုင်တဲ့အတွက်ကြောင့်လာစင်မှာကြိုက်ခဲတဲ့ဒီမျိုးသမီးတွေကြိုက်ခဲတယ်ပေါ့နော်ဝေဒနာပေါ့အဲ့ဒါတွေကတော်တော်လေးပြင်းထန်ပါတယ်အဲ့ဒီခါကျတော့ဒီတိုင်းနေလို့မရဘူးကြိုက်ခဲပြောက်စေးတွေကိုတောက်တုံးလေးရှိကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေကကျတော့ဆရာဝန်ညွန်ကြားမှသာလင်းတောက်တင်တယ်ဘာဖြစ်လို့လဲဆိုတော့ကျတော့ဒီစေးတွေရဲ့ပြင်းအားတွေနောက်ပြီးတဲ့ခါကျအဲ့စေးတွေရဲ့အစာအိမ်ကိုပိုနာလာစေရတယ်အစာအိမ်ရောင်တာတွေဒါမျိုးတွေဖြစ်လာတဲ့ခါမှာဆိုရင်နောက်ဆက်တွဲမလိုလားအပ်တဲ့ဆိုးကျိုးတွေရှိလာနိုင်တဲ့အတွက်ကြောင့်ဆေးတွေကိုဒီကြိုက်ခဲပြောက်ဆေးတွေတောက်တဲ့နေရာမှာတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့ညွှန်ကြားချက်တိုင်းတောက်တင်တယ်လို့ဆရာမထင်ပါဘူး။ဟုတ်ကဲ့ပါခင်ဗျာ။အမကင်မရာကြောင့်နာကျင်မှုပြင်းထန်မှုပေါ်မူတည်ပြီးတော့ဆရာဝန်ညွှန်ကြားချက်တိုင်းတောက်ရမယ်ပေါ့။ Generally ပေါ့နော်ဒီမျိုးသမီးတော်တော်များများအတွက်ကိုရည်ရွယ်တဲ့အနေနဲ့ပေါ့နော်ဒီလိုမျိုးကြိုက်ခဲပြောက်ဆေးလေးတွေရှိတယ်လေ။အဲ့လိုမျိုးပမာဏအနေနဲ့ပေါ့နော်ဘယ်လောက်လောက်များတောက်သုံးလို့ပေါ့ရနိုင်သလားဆိုတာလေးပတ်သက်ပြီးတော့မှဖြေပေးပါအောင်ခင်ဗျာ။ကြိုက်ခဲပြောက်ဆေးရတော့သူကအပြော့ဆုံးပေါ့နော်အပြော့ဆုံးကတော့ပါရာစီတမောပေါ့လူသိများတာပါရာစီတမောရှိတယ်။နောက်ပြီးလို့ရှိရင် NSAID လို့ခေါ်တဲ့ဆေးတွေရှိပါတယ်ပေါ့နော်။ဒါတွေကတော့ဈေးကွက်မှာအလွယ်တကူဝယ်လို့ရတဲ့ဆေးနှစ်မျိုးပေါ့။အဲ့နှစ်မျိုးကိုလည်းသူက dose တွေကတော့အကြမ်းဖက်အပြည့်ဆိုလို့ရှိရင်တော့တစ်နေ့ကို7နာရီကြာ3ချိန်တောက်လို့ရတယ်။သို့ပါတော့လည်းတစ်ယောက်နဲ့တစ်ယောက်နဲ့မှာ personal မတူတဲ့အတွက်ကြောင့်သူရဲ့ယောဂါပေါ့နော်ဘယ်ဟာကိုမတည့်တာဒါမျိုးတွေလည်းရှိတယ်နောက်ပြီးတော့အဲ့အရာကြီးမှလည်းပဲသူက allergic တွေရှိတယ် hypersensitivity တွေရှိတဲ့အတွက်ကြောင့်တောက်မယ်ဆိုလို့ရှိရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မှတောက်တာကိုမာရဝါပို့ပြီးတော့တိုက်တွန်းတယ်ပေါ့နော်အဲ့လိုရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟိုမှာအဲ့ဆိုရင်ကျွန်တော်တို့ပေါ့နော်အဲဆရာဝန်ညွှန်ကြားချက်တဲ့အတိုင်းလေဒီခုနပြောထားတဲ့ကြိုက်ခဲပျောက်ဆေးတွေကိုတောက်တယ်အဲ့လိုတောက်တဲ့အခါမှာပေါ့ဘေးထွက်ဆိုးကျိုးတွေရောရှိနိုင်လားမှာဆရာဝန်ညွှန်ကြားတဲ့အတိုင်းတောက်လို့ရှိရင်တော့ဘေးထွက်ဆိုးကျိုးကနည်းသွားနိုင်တာပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခုမှရယ်အကိုက်ခဲပျောက်ဆေးလိုမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့လည်းဒီလိုမျိုးဓမ္မရာနဲ့ပတ်သက်တဲ့နာကျင်မှုလေးတွေကိုတက်တာစေတဲ့တခြားဆေးလေးတွေပေါ့နော်ဆရာဝန်နဲ့ညွှန်ကြားစရာမလိုတဲ့ထားပါတော့ဆရာဝန်နဲ့တွေ့ဖို့ခက်ခဲတဲ့အဲနေရာဒေသမှာရှိတဲ့အမျိုးသမီးတွေအတွက်ကောမှဖြည့်ချားပေးပါအောင်ခင်ဗျာဘလို့ဆေးလေးတွေရှိလဲဘာလေးတွေကိုတောက်တင်လဲဆိုတာအဲ့ဒါကြီးလည်းရှိပါတယ်အဲ့ဒါကြပါလဲဆိုတဲ့အခါကျတော့အကိုက်ခဲပြောက်ဆေးဆိုတာတော့ယာတီလာတဲ့အချိန်မှာအရန်နာကျင်နေပေါ့နော်အဲ့ဒီအချိန်မှာတောက်ကြတယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ကြတော့ချိုးတင်ပြီးတော့မတော့ pre medication အနေနဲ့ကကြတော့ vitamin E တွေ epoxo တွေအဲ့ဒါမျိုးဆေးလေးတွေကိုချိုးတင်ပြီးယာတီမလာခင်မှာချိုးတောက်ထားခြင်းအပြင်ယာတီလာတဲ့အချိန်မှာဖြစ်တဲ့နာကျင်ကြိုက်ခဲမှုရဲ့အတိုင်းအတာပမာဏကိုလျော့နည်းစေတဲ့အတွက်ကြောင့်မတော့လို့အကိုက်ခဲပြောက်ဆေးတောက်ရတယ်ဆိုတဲ့ dose ကလည်းနည်းသွားမှာဖြစ်ပါတယ်Cfm, caring for well-being.